Vidya vivijandu thaka raga vinadadu Madhi bhava dandraya dukhi dhika yuka bhava Abhivarana dileta desan odhapasa yino Sadaro dhamma vodantu ayu vonadu khambala Vidya vivijandu vijankatain dukhi nyanja bhase gondadi Baba Doga Wina Dadu Zoe Gatai Bhazi Dadi Baba Roga Wina Dadu Yoga Kate Ginye Bhazi Dadi Madi Bhava Dondaraya Dindo Bhija Andare Badakumya Mashija Bhazi Gondadi Dukhitika Yuga Bhava Dukhosena Bhachanya Dada Deshija Bhazi Gondadi Ado Gadiga Yuga Bhavandu Soye Kinkwa Sichanda Swabhyanta Shija Bhase Gondati Aro Gadiga Yuga Bhavandu Anakinkwa Chama Swabhyanta Shija Bhase Gondati Abhivarana Dinaita Vyadiya Dhanga Yerana Dhamma Nemi Bhase Yago Shikhoda Lehache Shija Bhase Gondati Oudhāpasāyī nā jīgāṁ nāpākāmyāgā yātai pūtātālī ājē shījākāṁ nā tindurā kāṁ pāṁnāmā Nēsāmyēmē bhyā āyūsātē tāṁ shījē lākā vānā sā yāsīn kāṁjē lākā Tūkāsā kūsīn nāpā chāntā jē lākā vālānsā kū āyā āne bhyā sāṁ jē lākā Ārāo jānsā nākīn kvā jāmā jē lākā Ideito bhesarama jodhya inga bhadodhi nesanye mabhyatata palo Vodhantu telato nilo dulato yelo tanitcha dutte sikaya bhase gondati Aloha mande nyiyam sulaycha Sami, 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 S
Gamanambhambhunam. Manati bhanda viramani vikabharam samadhiyami. Adena dana viramani vikabharam samadhiyami. Kamedu me zazara viramani vikabharam samadhiyami. Mudavada viramani vikabharam samadhiyami. Duramiriya miza bhamadatana viramani vikabharam samadhiyami. Idame bhavnya, bodhi jnanada, visriya, hodu, bandeshyambhya, mebhyadvira i, idam bhavnya, ikamudhi, bodhi jnanada, Visalidam, Diyamango, Pancha Tindi, Dimiena Indo, Bodhi Nyai, Visaya, Atalabandi, Hodu, Shibase Dadi, Adawadalumbyopyam Duragam Bondo. ดาวเมตินดอดิติตระณีนาปยัตติยตังกาหุโสอัตตตุปาทาโกกวยาสงตระณกุณีมหาดุระกวะเปสิงกะทีละเองงะวะชิโตทีละโตเมโกตาทุกังกัตตวะเมเมอังปุจาโกยเวอัปปมาทีนะมะเมมะละยะมะปะมะตันตะตันโตดิติยาภิ เมตตานิทากรโลกะตัมมาปัจจุตุกังกรเมตตาติกะละรันติหิทุกขังทุกขุติตาปะสาโลกิตัตตวะอะลีลิโกมิโปละโลกะตะกะบาตวินัยเมตตานิทากรเมตตาอิลุปวยผิวปะวินวยละมินิติ ปัมมะตะตะวะตุอิมิยะเสโรอะตะเยชงกะกัมมังสวาทุกขังกะโรตุเลวันตาอะกะเลชวนเปียงนะลุงเสวันลังลายะคุจันตาโกปิเลยะปัตตุยะเลเกเวเปละมะคะอะอิยะบอชุมยะอะตะเยท้องปะปะเสตะติ เมตตาติตะละรันติหิเมตตาปวยละยะอะเอตัสสังติอะยังโหวาทุภิเมตตาติตะละรันติหิเมตตาปวยละยะอะเอตัสสังติอะยังโหวาทุภิโหติตัมปังปังล้วนทังม้วนมะลาติตุยอะกังทะอะสังกะบะคิปเวติปินะดีเนเมียนสวัตตะวะทุติ ทุกขันตุกุสิงอิงกะปิยังกวายุวันตะตะกะฉันตาจะบะสิกงตะติอะลังกะเตยาจิกิงตุรสิมยะ30ตะบงอะยะสิมยะนะอนันตสิจาวลานะชีจะกงนะอนันตตัตตวะรวย เมียนขาดแต่งกินยิ่งจะเสียบเสียขาดแต่งกินยิ่งจะเสียบนั่นเราเสียวันเอี่ยงจะเสียบเอาเราเมตตาตัดทวีโอโลจายาเมตตาบุษบาไปคลีด้วย
ဘုန်းကြီးတို့စောပေးတဲ့နောက်ကလိုက်ပြီးတော့တစ်ခေါက်စီအားလုံးညီအောင်ဆိုလိုက်ကြပြည့်တဲ့ကာမသုံးခေါက်စီပြည်ညီတညွတ်ထဲမေတ္တာပို့ကြရမယ်ကိုယ်စိတ်နှပြာကိုယ်စိတ်နှပြာဒီယံကွာဒီယံကွာချမ်းသာကြပါစေ ဒီတော့368ခုနှစ်ဒီဘောတဲ့လာဇန်9ရက်ရာဇန်ကာလ9နှစ်ရည်လေးဆယ်ခါမင်းနေအချိန်မှာစတင်လို့ရန်ကုန်တိုင်းမြောက်ဩကလပမြို့နယ်ယရနာသင်္ကီစေအင်္ဂါဘဆွမ်းလောင်းအသင်းကဆင်းရဲခြင်းပါတဲ့ဒီတကူယေလူတော်ဓမ္မသဘင်ကိုယခုခါ
เมตตาปรินาเนสัจจังพลิบาบีธรรมะตะเป็นปวยตุยอชิลาจากงดเตยาจิตเคนดุรสินบ้องดุนิตะกวะ30ตะบงอะยะเสียเมนะอนันตสัจจาวะละมาชิจากงดอนันตตัตตวะฤเอยังกะเป็นกิญญิงจะบาสิเสียกะเป็นกิญญิงจะบาสิณะลุสัยวันอิจฉันจะบาสิโกสิงนะบะจันทาจินเนปิสงจะบาสิ เมตตาธรรมด้วยเพียงเวปิแล้วธรรมทวินก็สัตย์เต็มพ้นเลยไปธรรมทวินสัตย์เต็มพ้นเลยไปဆိုတဲ့အချိန်မှာစဉ်းစားရတော့5မိနစ်အလိုမှာရှိပါအာဂိတ္တိသဝနာသမန္တံသေကောဘုဒ္ဓပတိပြဝိ ကေပတယမဟာပြမေဧကောသမ္မတိကမ္မနိ ကာမနိစံဃယေယဝိုင်းပြီးတော့လေဘူးလိုင်းနေထနေတဲ့နာဂတိပဂျွန်ပေါ်မှာမမတန်သိသိဉ္စိသစ္စာတရင်သောခြင်းသုံးလျက်ရှိပေထသောအာဂိတိနာမတဗသံအာဂိတိအမိရှိတဲ့ရှင်အသိကိုဒေဝနာမိတ္တနတ္တကိုဆိုရတဲ့ကောသံဃာမင်းဒီသေသောမြင်တဲ့အခါမှာ อิมังวัสสนาอิเมโกงโกอิมังปุสสะอิเมโกงโกอเปญวะปุสสีเมเกเรเกปัตตยะมหาเปมิเอโกตัมมติกัมมณีมหาเปมิตุรสุญะอจินตันติโกจินตาเปสะโออากิเตชินอะเทพะยา ကမနီလူစုမနီးတဲ့ဟောဒီသံဃာရဲ့ရွေးဝိုင်းတဲ့တော်မြန်ကြီးတဲ့မှာဧကဘုမမီအဖို့မမီတယောက်ကြီးဒီဂိမ့်ပတ္တယဘာစုရဲ့တောင်းပြီးတော့စရတိကျင့်သုံးနေတိုင်းပါပြီတနည်းလို့ဘုဒ္ဓပတိစုမသိတဲ့တောင်းရင်းသာတပီတောင်ရှိကြတဲ့နတ်မြမပေါင်းတို့ရဲ့ကြီးမှုပြည့်တဲ့သေကောတရားဒီ อิมามีงานอิเมกงก็อัปปุสีติโลเยเนเมเมียงชาเลดตะดีดิบอยิรยกญาณะสาไบเยอนิจจอเทพะก็บาเลสรุปชื่ออากิฏติชินยะเทพโกตะจาเมงก็เมเร เอราหาติสาไบจีตะคุลุงเนี่ยเอ็บสตรัคอากิติဆိုတဲ့ယသိတပါနာဂတိပကျွန်းပေါ်မှာတယောက်ဒီတရားကျင့်နာဂတိပဆိုတာဒီကနေ့ခေမြေပုံအရပြောရင်အိန္ဒိယပြည်ရဲ့အရှိတောင်ပဲရွံ့ရွံ့မှာပြိဿရီတမေနာရုဆိုတဲ့ဤနေရှိတယ် ธรรมนาธุเชรงะธรรมิลตังโลพระเลเทศก็ขอแก่ดิเกนี้บาผิดตัวธรรมนาธุผิดพระเจ้าลิขิตตัวก็อมีฤาดิเกนี้ขึ้นมาจ้องจ้องกุ่นน่ะดิตรมยามาจ้องไม่จันยิตถ้าปกติกาลีนามะจ้องน่ะดิเลยชื่อตัวบังนี้ก็เปล่าเลยธรรมิลก็ธรรมยาผิดเนาะ กาซีတိုင်းကတော့ဒီကနေ့ဒီกาซีပဲခေါ်တယ်အဲရှင်တော့ကမဂဒတိုင်းကိုတော့ဒီကနေ့မဂဒမခေါ်တော့ဘဲနဲ့ဘီဟာလို့ခေါ်သွားတယ်ဝင်ကတိုင်းကတော့ဘင်္ဂလားဒေ့ရှ်ဒီလိုဖြစ်သွားတယ်မဂဒတိုင်းကတော့ပါကစ္စတန်ဖြစ်သွားတယ်အဲ့လိုကြောင်းသွားကြောင်းသွားတာဒီအများကြီးပဲ ဟောမြတ်စွာဘုရားကိုရောမြတ်လက်ထက်တော်ကာလကဟိုကုန်းသင်းကြီးနောင်နှစ်ယောက်ဘုဒ္ဓဂယာရောက်ပြီးတော့ဘုရားကိုဆုံးဥကတ်လို့ဘုရားတန်ကဆံပင်တော်ရှိစုလက်ဆောင်ရပြီးညာလာတယ်အဲ့ဒီဆံပင်တော်ရှိစုကိုဩက္ကလာပမင်းကြီးအားဆက်သားတော်ဩက္ကလာပမင်းကြီးကရွှေတကုံစီရီကိုတင်လိုက်တယ်ဒါဗမာသမိုင်း ဘုရားဝါဒနိုင်ငံတော်တော်များများကလည်းပဲဒီသမိုင်းကိုအသိမှပြုတ်တချို့တော်လည်းလက်မခံဘူးပေါ့။
ကနာမကနာထနော်ဆွေတော်စီရီတော်ကြီးကတော့ဘုသူမညင်းလို့မရလားအောင်ဒါခိုင်းပါဆွေတော်ကောင်းကဲသောစီရီမျိုးကဘုမကြီးအပြင်ပဲဘယ်မှာမှမတွေ့ဘူးအဲ့တော့အဲ့ဒီတော့ကဩက္ကလာပါဟာဂူလဲဩက္ကလာပါပဲဖြစ်နေတယ်အဲ့ဒါလေးတော့အားရစရာကောင်းတဲ့ပေါ့တောင်ဩက္ကလာလာပြောဩက္ကလာလာအဲ့ဒါတော့ဘုန်းကြီးတော့မပြောတာ ကိုယ်နိုင်ညီနာတော့သဖြင့်ရှေ့စုဘုရားတန်ခါရရသေးသေးတာဩက္ကလာပသားတွေတဲ့နော်တောဩက္ကလာလာမြောက်ဩက္ကလာလာမြောက်တာမြောက်လိုက်ပါဖြစ်နေဘုရားကိုယ်စီရောက်လာတဲ့ကိုယ်လောကကွင်းရတာဒါကိုဟဲ့လားဒီကြံပြစ်စရာမလိုဘူးတော့ကိုယ်ပဲသာဆွဲယူအဲဒီအမြင်ရရှိပဲကံချီမှာဒီကနေ့ဩရိတ္တဆိုတဲ့ဒီနေရှိ ဘုရားရှင်ဘုရားရှင်ကျောင်းနေကျောင်းနေအများကြီးအဲ့ဒီအဘောင်မင်းကြီးရဲ့ဇီးဒီအပြုတ်အပြည့်ပန်းဘုန်းကြီးတို့သွားတော့ငါကြည့်ခဲ့တာ20နဲ့4ခုတွေ့တခြားကျောင်းကဘုရားကြီးအများကြီးရှိအဲ့ဒီဩရိတ္တကြီးနေဟာရှေတုန်းကကာလင်္ကတိုင်းဒီလိုခေါ်ပါခေါ်လဲဘုရားရှင်တယ်ဒီမှာအိန္ဒိယပြည်ကသမိုင်းဆရာတွေကကာလင်္ကတိုင်းထဲမှာသူတို့ research ပေါ့သုတေသနလုပ်ပြီးတော့ရှားကြပွေကြတော့မြို့ဟောင်းတစ်ခုပတ်တွေ့မြေအောင်မှာဆယ်ပြေစင်္ကားပြီးတူးတော့ဘုရားအပြုပြည့်တည်ရအဲဒီကာလင်ကတိုင်းလို့ရှေးကခေါ်ဘူးတယ်ဒီကနေ့ကဩရိတ္တနော်ဘုရားကြီးဘောလုံးလို့ဘုန်းကြီးတို့မရောက်ရအောင်သွားတာနောက်ရောက်ရောက်ပြီးအမေအသေးလို့နောက်တစ်ခေါက်ပြန်သွားဖို့ဘုန်းကြီးတို့ကိုကြီးပဲထား ကိုဖေဗရီလာ၄ရက်မှာဘုန်းကြီးတို့အိန္ဒိယသွားဖို့တခုရှိတယ်အဲ့ဒီတော့ရောက်မှာတော့မဟုတ်၄ရက်မှာရှေ့ရက်ဒီဘုဒ္ဓဂယာမှာနိဗ္ဗာန်2500ကျော်ပြီဗုဒ္ဓအောင်ပွဲအိန္ဒိယပြည်ဆိုရကနေပြီးတော့ကြီးမှုပြီးတော့စီဝေဝေကြီးတခုကန္နာလုံးမှာဖွင့်တဲ့နေ့မှာဒိုင်လမ်းမကမင်းကုန်းပေးဒုတိယနေ့မှာအဲ့ဒီဆွေရပဲကြီးမှာဘုန်းကြီးချာမယ်လို့ အဲ့တော့အဲ့ဒါပဲကြွားတာမဟုတ်ပါဘူးနော်ကြွားရကြွားရင်လည်းစိတ်မဆုပ်ပါဘူးအဲ့တော့ဘုန်းကြီးတို့ပြည်တော်စုမြန်မာနိုင်ငံတော်ကသံဃာတော်တွေဟာအင်တာနေရှင်နယ်လိုက်စ်ပေါ်ကဘာမှနေရာတကာကိုဝင်သင့်တာကြာပြီနော်သိနောက်ချက်ချင်းအဲ့တော့ဘာကြောင့်လဲဆိုလို့ရှိရင်ပညာရေးစနစ်ရဲ့ဒါဟာကွက်တစ်ခုကိုမဖြစ်ဆက်နိုင်လို့ ဒီနေ့တော့တဲ့ကတော်တွေဘုန်းကြီးတို့ဗမာနိုင်ငံမှာပေါ်လာတဲ့ဒီဟာဝဲတော်တန်ဖြစ်နိုင်တဲ့အနေထားရောက်ဒီကသုံးဖို့ကအင်္ဂလိပ်လိုသင်တဲ့တဲ့ကတော်တွေပေါ်လာဒါကတော့တကြီးတစားဥက္ကလာပါရေရှေးဟောင်းသာသနာအမွေခံပုဂ္ဂိုလ်တွေကိုပြောပြတယ်တို့ကဩဃာသနဲ့မပြီးသေးဘူးဘာလို့ခုလိုသေးလဲဆိုတာလေးကောင်းတဲ့သင်္ခါဩဃာသနဲ့ဟန်ပန်းကြီးနဲ့အဘိဓါဒဝိရဟုံးတို့ကြီးစီလေးရဲ့ဒ
င်္ဂလာ tradition ခေါ်အဲ့ဒီ tradition ကို promotion လုပ်ရဒီတော့ခုပြောတာကပြောင်းသွားတဲ့သဘောလေးနော်ဟောရိသပြီးနေဖြစ်သွားပြီတဲ့ကာလင်ကတည်းညအဲ့ဒါအိန္ဒိယပြည်ရှောင်းထန်းတန်းကလူတချို့ကအဲ့ဒီမှာတူလိုက်ပေါ်လိုက်တော့ရှင်မင်းအောက်ကဘုရားတွေတွေ့တာဘုရားကနှမျိုးပေါ်လေစေတီဘုရားနဲ့ရုပ်ရှင်တို့ဘုရားအဲ့ဒါတွေကိုသုတေသနာလို့တော့ဒီဘုရားတွေကနေ့1500လောက်ဟောင်းပြီလို့သူတို့ဒီလိုရအဲ့ဒါကိုချိန်ချမ်းပါမှအဲ့ဒီမှာရွာလေးတရွာအဖြစ်နဲ့ကြံရစ်တယ်အရွာလေးတရွာမဟုတ်မြို့သေးသေးလေးတစ်ခုချင်းနဲ့အဖြစ်နဲ့ကြံရစ်တယ်နေရာတစ်ခုနာမည်တစ်ခုကမာယူထားတယ်လေလို့ဆိုတော့အုတ်ကလပ်ဆိုတဲ့နာမည်ကိုယူထားတာအဲ့ဒီမှာတွေ့အဲဒီတော့မပြောသွားတယ်လေလို့ဆိုတော့ဉာဏ်ရှိတချို့ပေါ့ဟာအုတ်ကလပ်ဆိုတာဗမာပြည်မဟုတ်ဘူးတဲ့ကလပီမှာပဲရှိတယ်ဒီလိုလည်းပြောဘုရင်ကတော့အုတ်ကလပ်ဆိုတာဗမာပဲဘုရားကိုစိုးဥက္ကဋ္ဌ
ဘုရားကိုလူသားအနေနဲ့ဖူးတာဗမာနော်ဘောရိဗေနယသတခုနပခုနရခုနလီဘုရားနေတယ်နော်အဲ့ဒီထဲမှာဘုဒ္ဓဂယဘောရိဗေနအရှိဘေနာမှာပရိသတ်ကြီးကြားဖို့မယ်အဇပါလာညောင်းမင်းပြောဘုရားဗမာတို့နှုတ်ကတော့စိတ်ကြောင်းကြောင်းမင်းခေါ်ရခေါ်ကြည့်ပြလိုက်ပါ စေကြောင်းသားတွေတဲ့နေခုမိုးခွန်နေတဲ့ညောင်မင်းကြီးအဲ့ဒီညောင်မင်းအောက်ဘုရားခွန်ရဲ့နေသေးတာပဲ။ငါးကြိမ်မြောက်ရေတရပတ်စေကြောင်းသားနဲ့အတူတူနေတယ်။ဒါပေမဲ့အဲ့ဒီစေကြောင်းသားတွေကဘုရားမှမသိလိုက်ကြဘူးနော်။လက်အုပ်လည်းမချီလိုက်ကြဘူး၊တရားလည်းမနာလိုက်ရဘူး။ဟောဆုံးလည်းမကတ်လိုက်ကြ။တော်သူဇာတာဆုံးဦးကတ်တယ်ဆိုတာတော့ကြားဘူးမလား။ အဲ့ဒီမိမဆုံးဦးကတ်တာလေဘုရားမှန်သိပြီးကတ်လိုက်တာမဟုတ်ဘူးညောင်မင်းကနတ်ချင်းကတ်လိုက်တာမှန်ပါဗျာအဲ့ဒါကြောင့်နောက်ကြမှာဘုရားမှန်သိတာဗျာအဲ့ဒါဥက္ကရာဘကိုတခုမှားရမှာကအသိနောက်မကြစေနဲ့ဒါလေးလည်းပြောချင်တယ်ဟုတ်လားသုံးသာတာဆုံးဦးကတ်တယ်ကနာနိုးစွာကတ်တယ်ပြောတယ်ဘုရားကိုဘုရားလောင်းရေလို့သိပြီးတော့ကတ်တာလည်းမဟုတ် မြင်တဲ့ကဘုရားလောင်းမှန်သိနေပေထားအောင်ဖျားဖြစ်ပြီးမှကတ်ခွင့်ရတာမဟုတ်သေးဘူးဖျားပြီးမှကတ်ခွင့်ရတာကဥက္ကလာပါကလူနှစ်ယောက်လေသဘုဒ္ဓနဲ့ပန်လေးကအဲဒါကြောင့်ကဘာမှာကံအကောင်းဆုံးကဟောဒီဥက္ကလာပါသားတွေကံအကောင်းဆုံးပဲဒါပါပဲရေစိတ်ချကြောပွဲသိပြန်ရင်ဒါနဲ့ပြီးဒါနဲ့ခြေရဖို့ကောင်းတယ်နော် ဓမ္မနာပဲเนาะဘယ်မှာမှညှင်းလို့မရဘူးကံကောင်းဆိုရဲ့မြတ်ဗုဒ္ဓကဘုဒ္ဓမှန်သိပြီးတော့နဖူးခိုင်နေဦးတိုင်နေတဲ့ပုဂ္ဂိုလ်ဟာကံကောင်းအဲ့ဒါမျိုးသိနောက်ကြရင်ကံဆုံးမယ်เนาะဘုရားရှင်တော်ကဘုဒ္ဓမှန်သိခွင့်ရလိုက်ရင်လည်းပဲကံကောင်း ပြီးရောတဲ့တချို့ကြတော့မပြီးသေးဘူးပန်းလေးတပွင့်ရေလေးတမောက်ပဲပြည့်ပြည့်လှူလိုက်ခြင်းသေးတယ်အဲလိုလှူလိုက်ခွင့်ရရင်လည်းပဲကံကောင်းပိုးရင်ကံကောင်းတာကတော့တရားနာခွင့်ရတာဟာကံကောင်းတယ်ဒါခေါ်တယ်မျိုးပြောသွားတာမတူရာနိဘဟဒာနိဒောသေကာနိဟိဒာနိသာ ယေတေဝေဇ္ဇာနိသုယံတိတေပိတိညာနရုဒ္ဓမနရုဒ္ဓမသုရောဥက္ကလုတ္တတေမြတ်တေဝသာရောဘုရားယေခြင်းသူရောတိတေသူသာရောဘုရားရှင်ဤမတုရာနိချုံမြင့်သံယာချုံမြင့်စွာကုံသောဘဒ္ဒာနိသရလုံးကိုရှင်ပြုံးကြည်နုဘွယ်ကောင်းကုံသော သောသေကာနိပြင်ကင်းကုန်သောဤတန်ကျိုးရှိကုန်သောဝိဇ္ဇာနိသာရောရဲ့တရားတော်စကားတော်တွေကိုသုံးယန်းဒီကြံခွင့်နာခွင့်ရရပေကုန်ဤဒေဝတောသာရောဘုရားရှင်ရဲ့တရားစကားကိုနာခွင့်ကြံခွင့်ရတဲ့ပုဂ္ဂိုလ်တို့သီသာလျင်ဒိညာကုသောကံတောက်ကြွရွေဘုံကံကြီးမှာရပါပေကုန်သည်ဘုရား အဲ့တော့ကံကောင်းဆိုတဲ့ကိစ္စပရိသတ်ကြီးဒီလိုလေးသာမှတ်သွားနော်ရှင်ဘာရေပုံပြမပုံပြအသက်ရှင်မရှင်ဈာမကြီးကောင်းမကောင်းယာရုအာနာတိုးမတိုးအဲ့ဒီဘက်ကိုခေါင်းကြီးတို့မစင်စားဘူးဘာလဲဆိုတော့ဗုဒ္ဓဘောဗုဒ္ဓမှန်သိလိုက်ရတာကံကောင်းဆုံးပဲ ဘုရားထံကဓမ္မကိုကြားလိုက်ရတာဟာဘာဖြစ်လဲ။ဘာကြောင့်ကံကောင်းသလဲ။ဓမ္မကိုမကြားလိုက်ရရင်အနည်းဆုံးကောင်းမှုမကောင်းမှုတောင်မသိကြဘူး။ဓမ္မကိုကြားလိုက်ရတော့ကောင်းမှုလေကောင်းမှန်သိလိုက်တယ်မကောင်းမှုလေမကောင်းမှန်သိလိုက်တယ်။အဲ့ဒီအသိနော်။အဲ့ဒီအသိဆိုတဲ့စလုံးကိုဟာလား knowing just to know လို့ပြောလို့မဖြစ်ဘူး။
knowledge solution 11, nene, nene, nene. And our gamble is dire, magamule is dire, so the airy a thing for you to judge in Allah, understand the love judge. Any of the new shire solution, Bawaye, Tambo, Tetwabi. No, value of the life, Bawaye, Tambo, Sura, Balezo, understanding good and evil. Magamu, Gamu was teaching us, Awama, Hota. Elijah Tambo, Shire, Duri, Kabama, Dirini, Miadala, Nedala, so Okalabanga, Lulene, Bione, Mare. No, Kamu, Magamu, Dire, Lukabama, Neneveshi. มะกามุก็กามุก็เบี้ยวเนี่ยละเตลูกนี่อายกามุเนี่ยก็มะกามุขึ้นพี่แล้วไม่ลงแฟนในเตลูกนี่อายเอ้อไม่ทันดีๆสู่ว่าเอ้ยเบี้ยวเนี่ยดิมะกามุก็กามุแล้วกามุจ้ะเนาะเอ้กูบ่งี้จ้ะเนาะหละบะเลมบ่มาอ่ะตะคันนะมีฤทธิ์โตพี่แล้วสเตทดิบาฤทธิ์เนี่ยตะคันนะเต็นท่าบ่งี้แล้วสการะมานี่อ้าวมีจี้มาทันญา ลูโลจิเมกว่าตุตุไทม์มาล่ะทําမျိုးดิชื่อเนาะครับๆเนี่ยเนาะบุญญาเด็กตัวสไกลโหลงแก่ได้3ปีแล้วกว่าลาตัวได้ติเซลานี่จ้ะไปเทนเนสซีปีในမျိုးတော့เนชบีเอรี่เนชบีမျိုးကเทนเนสซีสเตทยูนิเวอร์ซิตี้ก็จ้องมาอไสล่ะบุรพาก็ลีลาเยสุပြီးတော့ลา เออตางารอดิเนี่ยตางารมะดิเนราไทนากุโลนินิไทนี้ปอซ้ายเลยเวตะตะบวยสิตะชาสิซากุยเนี่ยอุเซนตองตะบวยสิตะชาสิซาอ๋อกุยเนี่ยอุเซนเนี่ยดีละชินนี่เนี่ยตะบวยสิตะชาสิซาเอริโลลีนีดาทีนาซาระตอดถาจิปิโหฮะพุทธะมะกะบุญญีดิเตมี้ดอลุดันซาคว้ยดาเว How many precepts do you undertake? Babio. Me Saudi de Dila Benekushi de Le, Dabila. Goyen de Dila Beneva Saudi de Dila Shin Beneva Saudi. No, Yahan Dila Beneva Le Talawe. Erago, comparative study, Milo. Navando di la Saudi de Lute, Shema di la Saudi de Luga, Pumia. Shema di la Saudi de Lute, Shema di la Saudi de Luga, Pumia. Eraya due di Shi Tema, Bango Tambo Tadalens Roshi, More Value, Kojin de Yangu do Tanga Tambo Tad. ကိုကျင့်တရားများတဲ့ပုဂ္ဂိုလ်ဒီဗဗိလေတံဘိုးကြီးမာတယ်ကိုကျင့်တဲ့သီလနည်းတဲ့ပုဂ္ဂိုလ်ဒီဗဗိလေတံဘိုးနည်းတယ်အဲ့ဒါပဲကမင်းတို့အနောက်ဘက်ကလူတွေနားမလည်တာအဲ့ဒါမျိုးကိုနားမလည်ခြင်းကိုပါခေါ်လဲမိစ္ဆာဒိဋ္ဌိ wrong understanding ခေါ်တယ်ကဲမင်းနောက်ထပ်မေးစရာရှိသေးလားမကျေနပ်ရင်ထပ်မေးအောင်ဆိုမရှိတော့ပါဘူးမေးလို့မှမဖြစ်တော့ဘူးဟုတ်လား เดี๋ยวอาลัมบวชตําบวชก็มาได้เตียนมั้ยอัจฉินะเตียนมั้ยอติเนเตียนหรอล่ะโพธะเมฆะเนี่ยสกะลงเนี่ยมิ่มๆมามาจี้ပြောมั้ยဆိုရင်วิสสารเนี่ยสรณะมาเนี่ยมาเนี่ยคัตติยาติตောสนิตะตัมมิยีโกฏะปฏิสารีนวิสสารสรณะตัมปันโนโตติโตเทวะมานุติ ပုံနာရီနဲ့မြတ်စွာဘုရားနဲ့ဒီဘိတ်လုံးကြတယ်ပွဲတိုင်းမှာမြတ်ဗုဒ္ဓကဒါပြောတယ်ဒီဘိတ်ဆိုတာညှင်းခုံပုံနာရီကဗာပြည့်လေအမျိုးစားကိုအမြတ်ထားဘုရားရှင်တော်ကဗာအမြတ်ထားလေဝိဇ္ဇာနဲ့စရဏဒါပါပဲเนาะဒါကြောင့်အာလောဩကလပကတရားဓမ္မတွေဘဝရဲ့တန်ဖိုးကိုအကျဉ်းအသိသာလို့ပြောအောင်ဝိဇ္ဇာနဲ့စရဏ အဲ့ဒီနှစ်ခုနဲ့တံပိုးတက်အောင်ပြိဿာကြီးကြိုးစားကြတက်ထားပြီးတဲ့ရှိတာပြီးတဲ့ဒီတံပိုးကလည်းကြဆင်းမသွားအောင်ယခုလိုဟောပြောပွဲတွေများများလုပ်ပြီးတော့ဘဝတံပိုးတွေကိုထိန်းထားကြဟုတ်လားခိုင်းရှိသေးခုနကအာဂိတိရဲ့တရားကျင့်နေတာဘယ်မှာမိမဲ့အတူတူစောစောတဲ့ပြန်ကောင်းတယ်
Gamani Luzu Mani Sangai Yi Wai Bido Libu Lengi Tani De Do Ojire Ma Naga Di Baso De Jombo Ma Eka Gowa Apo Mami De Yau Didi Zaleye Bamadan Jizu Ni Danyu Bamadan Diyan Lom Jizu Ni Dade Agedi nama dabadan agedi kore shendeko buddha pari nato ya jimu pieta teko ta jati. Ima piya ime gonga aposi mire. Kaipadayang mahabhyami iko tamati ikamani. Mahabhyami duro achimya ko chinta pire o duro tumya pieta agedi yate jipya. ดาวเดนีก็ก็พอมามีเดียวดีดีกรรมนี้สังฆาเยเยไว้มีรอเลบุไลนี้ได้นี้ได้ออดีนาคดีปะจงเลบอมาเก็บปัจจัยอันบาสุเกก็ดองบิดอธรรมดิจินทุบาบิดนี้เก็บไปสุก็ปัจจัยนาดองดังเลยธรรมดิจินทุนี้ได้บาบิดนี้ เอริลาบูดาบารีนัตโตเยจิมุเบตเตโกตจาติอิมังติญาอิเมโกงอัปปุสิติโลเยเนเมเมียนอมุเกบาเบตติเชนะกะตะมัยละไดดิกะนี้ตะเมนาติเอริตะเมนาตุดีเนเยญูโรมัตระสกัน အရှိပဲပင်လေတဲ့စင်းသွားလိုက်လို့ရှိရင်ဒီဟိုနိုင်ငံရဲ့မြောက်ဘက်အစွန်းကဂျပန်ဆိုတဲ့ကျွန်းဆိုရဲ့ကြောက်ပေါ်ရရေမိုင်းရေထဲမှာသုံးစေသုံးစေငါးမိုင်လောက်ရှိတယ်အဲ့ဒီနေရာမှာကျွန်းနေမြားကြီးပဲနာဂတိပကျွန်းအလုံးထင်းရှားတယ်ယသိတိနေကြကိစ္စပကျွန်းဆိုတာလည်းရှိတယ် ဒီကနေ့တောင်အဲ့ဒီနာမည်မပြောင်းဘူးနာဂတိပကျွန်းတစ်ခုကပြိဿာရေဒီကနေ့တည်းဒီနာမည်ပဲရှိမပြောင်းဘူးဘီဟိုရဲ့မြေပုံမှာကြည့်နာဂတိပကျွန်းဟာဒီကနေ့အိန္ဒိယမြေပုံထဲမှာမပါဘူးဒီဟိုမြေပုံထဲရောက်အဲ့ဒီကျွန်းလေးပေါ်မှာအာဂိတိအမည်ရှိတဲ့ရေဘေးတရားချက် အလောပြင်းပြင်းထန်ထန်ကျင့်တော့ဘာသာဖြစ်တယ်လို့ဆိုတယ်။ဇာမေးရဲ့ပန်တုကဗလာပန်တုဆိုတာလုံးနူးညံကဗလာဆိုတာခင်းကြီးပေါ့။အလောနူးညံတဲ့အခင်းကြီးကပူပြင်းပြီးတော့ဟိုလေထိုးတယ်ဟိုဘွေးရကြီးလိုပြစ်ပြီးတော့တင်းတင်းကြီးမာမာကြီးဒီလိုဖြစ်။ကံအာဂေတိနာမတပသသာ အာဂိတိမြည်ရှိတဲ့ရှင်အသိရဲ့တပ္ပသေးစီနဲ့အချင်းအဟောင်ကြောင့်အာဂိတိဓမ္မသနာအာဂိတိအသိရဲ့ပန္တုကမ္မလသီလယံပန္တုကမ္မလခေါ်တဲ့မြတ်ကြောက်ကြမှာအောင်းနာကရံပူပြင်းတဲ့အချင်းရာကိုဓာသေတိပြတယ်တရားမင်းပန္တုကမ္မလကြီးပူပြီးတော့တင်းမာလာ ရမင်းစဉ်းစားတယ်ဟဲ့ဟဲ့ငါကလည်းထိုင်ပူတယ်ဟေးခေလို့ပြောကြည့်တာနော်ဒါကြောင့်ဘုန်းကြီးဒီပေါ်ကြာကြာမဆိုင်ဘူးအဲကပြည့်မယ်စင်းတယ်ဒါနဲ့ဘယ်နေကြငါပန္နုကပလာပူပြင်းတင်းမှာတလဲကြီးလဲတော့နဂရိပကျွန်းဘောကရသိကပြင်းထန်စွာချင်းဆံပင်ကြီးနေရအာငါဆက်လေးနိုင်တပတ်မှာဟင်းမပြုတ်တစ်ထပ်ပဲစားစားလဲမပါစီလဲမပါဟင်းမပြုတ်စားအာဒီရသိတရားစီစီလူချင်းလို့တလောက်ချင်းထင်ပါရဲ့တ
ကိုယ်ကိုယ်တရားလုံးလောက်တာအဲ့ဒါသူကလည်းထိုင်ပူတာနဲ့ပဲဟိုတင်ဒီတင်တင်တယ်တရားပြောပါလေ
အလူကပုံနောက်အိုးရောင်ဆောင်ပြီးတော့ခွက်ကလေးကံပြီးတော့ရသေးလေးရဲ့သေးရွယ်တဲချောင်းလေးရှိမှာလာရရသေးကကြီးလဲတော့ဟိုးချောင်းရှိဘသူတော့အလူကပုံနာပါအာဘာမြလို့ရှိတယ်ဒီချင်းစားချိန်ပဲသူစားစရာရှာမြလို့လာပါတယ်ရသေးကဟင်းရွယ်ကလေးပြောဦးစားလဲမပါရှိလဲမပါ အဒေလင်းစာအလောင်းနဂံကာရပန္နဘဒူအနံအဲ့ဘက်ကနောက်မှာစီမပါဆားမှာပါပြင်းပြင်းပြုတ်အဲ့ဒါပြုတ်ပြီးတော့မိဘကအောက်ချနည်းနည်းလေးအေးအောင်ဆောက်ပြီးတဲ့အချိန်စားမလို့အဲ့ဒီအချိန်ပုံနာလာရတာပြီးတော့ကိုင်းလေးဒါဆိုလဲလှူလိုက်ပါရံကံရံကံမှာအလူကံရှာမရဘူး လူရန်ပစ္စည်းရှိလူကျင်တဲ့စိတ်လဲပေါက်ရံခါရံခါမှာလူရန်ပစ္စည်းမရှိဘူးအလူကံကလာတယ်ရံခါရံခါမှာလူကံလေးလာတယ်လူရန်ပစ္စည်းလည်းရှိတယ်လူကျင်တဲ့စိတ်လဲမပေါက်ဘူးเนาะအကြောင်းသုံးခုပြိတ္တာရယ်မင်းနဲ့ခုအလူကံလေးရှိတယ်လူရန်ပစ္စည်းလည်းရှိတယ်လူကျင်တဲ့စိတ်လဲပေါက်တယ်ဆိုရင်ဘာဖြစ်လဲဒါနာ အောင်မြင်တယ်အဲ့ဒါရေသေးကစဉ်းစားဩဒီကနေ့ကသုံးချက်ညီပြီဆိုပြီးတော့ဟင်းရပြုတ်အိုးလောင်းတယ်တဝဲလောက်ကုန်လို့ရှိဩရှင်ရေသေးကျုပ်တဝဲစားမြေခမည်းတဝဲစားဒီလိုလေးပြောဖို့ကောင်းတာကာကဝလီရတို့ရဲ့တဲကိုရှင်သာရိပုတ္တဆောကသွားတော့ဒီတိုင်းပဲ သူတို့ဘာရဲ့အိမ်နောက်ဆွဲတဲစုတွေကကကဝလီယာမွဲပြကြမောင်းနှံစံကြသည့်အိမ်ဟုဆိုပြီးတော့စရိဥပုံညာရေးတဲ့ကကဝလီယာဆက်ရှိတယ်လေအိမ်ကလည်းဘယ်လိုအိမ်လဲဆိုတော့အကာစုခဲ့အိမ်ပဲအမို့ဂျီယိုတိုင်သူဟိုတလုံးပြန်မရှိဘူးမိကပလာမြေမွေရာနဲ့အဲ့ဒီလိုဟုတ်တာစရိဥပုံညာရေးတာဟိုတော့ကဗမာစာဆက်ရမ်းမှာနေရနော်ခုတော့အဲ့ဒါတွေမသိတော့ခင်မပြီဘွဲတာပြာတာတွေကြတာတွေဘာတွေညာတွေမချားချင်
ရှိပါလေအဲ့ဒါသရေဥပ္ပဒါစာအဲ့ဒါရှင်သာရိပုတ္တရကိုသူတို့လင်မယားနှစ်ယောက်စားမယ်ခြံမင်းကိုလောင်းတော့ရှင်သာရိပုတ္တရကတဝဲလောက်လောင်းပြီးတော့ရက်ထားတယ်နော်ရက်ထားတဲ့မင်းတို့တဝဲစားငါတဝဲစားအလူကံကအဲ့လိုချင်းချင်းပြီးတော့အလူခန္ဓာဒါဗုဒ္ဓသာသနာမှာနိရှိအဲ့ခုပုံသားတော့မဟုတ်ပါဘူးဟင်းရဲ့ပြုတ်ကိုအကုန်လုံးသွန်ထဲတာအကုန်လုံးယူသွားတယ်ဗျာဘုန်းကြီးတော်ကဒီမှာနော်အင်္ဂါဘတ်ကိုလာပြီးတော့ရေလူတော်တရားပွဲနော်အကောင်းမျိုးဘုရားတို့လူကျင်တော့မရှိမလူကျင်လို့လည်းပဲခွဲရနေပါလိမ့်မလားစိတ်တချအေးရှိစီအဲ့တော့အကောင်းလုံးမောက်သွန်ပြီးတော့လူထဲလိုက်ဒီရဲ့ကြားအလူကံပုံနာရောင်ဆောင်တဲ့တရားကယူသွားပြီးတော့ကြားဟင်းပြုတ်စားမလားစဉ်းစားကြည့်ပြီမစားဘူးမို့လားကဲမစားပဲနဲ့လာလူခံလဲဆိုတာဒါမယိုးသာပြီးဒုက္ခရာတဏှာကြတော့သူသုံးပြစ်တာပြီးတော့ချောင်းကြီးရသေးထပြုတ်သေးလားမပြုတ်ဘာနဲ့နေသလဲလို့ဆိုတော့လူလဲရတာကိုဝမ်းသာလွန်လွန်လို့တဲ့ပီတိနဲ့နေတာနောက်တရက်မနေ့အထိမစားဘူးလာပြန်ရောနောက်တရက်နေ့ကျတော့ဒီတခြားပဲပုံနာရောက်ဆောင်အဲ့ဒါဟင်းရပြုတ်ကလေးပြုတ်တာအဲ့ဒါချသွားတော့ပရိသတ်ကြီးတော်အောင်ပြောလိုက်တယ်ဒုတိယနေ့လည်းလူလိုက်တယ်အကုန်လုံးပဲမစားဘူးတရားကချောင်းကြည့်ဘယ်လိုလဲညနေချမ်းများပြုတ်စားမလားမစားဘူးပရိသတ်ကြီးတတိယနေ့လည်းလာပြီးတော့လူခံပြန်တယ်အလူခံမတဲ့ရဲ့လားဘုန်းကြီးတို့တရက်ပဲလာမှာပါပရိသတ်ကြီးကဘလောက်အဲ့တော့သုံးရလုံးလုံးပရိသတ်ရအဂရိယသေးကြီးဝင်ဘာမှမစားလိုက်ရမာနဲ့နေတယ်လို့ဆိုတော့ဝမ်းသာလုံးလုံးလို့ပီတိနဲ့နေတာအာဟာရဖြစ်တယ်နော်အဲ့တော့ဘုန်းကြီးတို့ဥက္ကလပကိုကျန်းရင်လည်းပဲလုပ်ပေါ့အကျံပေးတယ်နော်အဲ့လိုပီတိတွေရအောင်ဝေးပြီးတော့သုံးရတပတ်မှတဏ္ဏစားလေးလေးချင်ညစားမှာဆန်သေးတွေကြီးလို့
ကိုယ်တော်ခရီးတွေကသုံးရတဲ့မဟုတ်တတိသုံးခံစားနေတာဆန်စီကဘို့ဘို့တက်တက်အဲ့ဒါရှိသေးရဲ့အဲ့ဒါသုံးရမြောက်မှာလည်းပဲဒီတန်းလူလေးရမြောက်လာပြန်တော့တရားကအေးဒီတခါတော့မဖြစ်ဘူးငါဒီလိုကြီးလူခံနေရင်တော့ဒီလူကလည်းပြီးမှာမဟုတ်ငါကိုတင်ရှာပြပြီးတော့မေးတော့မယ် ဆိုပြီးတော့တရားကိုတင်ရှာပြပြီးတော့အဲ့ဒီမှာမေကွန်တောက်တောင်းရတဲ့တော်လုံးအယောင်နေလင်းလက်ထင်းပြီးတော့သွားအာနမရိတ္တတိလေးကောင်းကင်ရောပြပြင်ရောဝေဝေဆာဆာနာလိကြတဲ့စီစီကန်းကန်းအဲ့ဒီထဲတရားကလေသူလက်ဆွဲတော့သူအချက်ဆုံးမိဖုရားကြီးတော်သူသာသာကြီးခေါ်လာသေးတာမလို့ရအဲ့ဒီမိမကြီးပါ သာသုသာသာလက်လို့တာသူအချက်ဆုံးပဲနော်ခေါ်သောရတော့ခေါ်မသွားဘူးနော်အလိုသွားလေးရောက်ရှိတာတရားပြောနော်ဘသလာယွာမှာယွာတကြီးလုတ်တုံးကအင်းကြီးတစ်ဆောင်ရှိတဲ့ယွာကြီးတရွာမှာတကြီးလုတ်ခဲ့မာကတရားလုံးရဲ့ဖွံ့ဖြိုးတိုးတက်မှုကိုသာသနာဆောင်ခြင်းလမ်းဖောက်ခြင်းဆေးရုံဆောင်ခြင်းဘုဘောင်ရတဆောင်ခြင်းမိဘမက်ခရီးဆောင်ခြင်းစသည် အဲ့တော့ခဲ့လို့ပြောရည်ဒီဆိုရှယ်ဝတ်တိတိလုတ်ခဲ့ဒီမာကအင်းကြီးတထောင်ရှိတဲ့ရွာကြီးမဆလရွာတဲ့ဘာရဒတိနာမအဲ့ဒီမာကတရားတက်ဖြစ်အဲ့တော့ဒီမှာအပူစင်းစားတော့စားတဲ့မပါတော်လေးစင်းစားတယ်တခါတခါတိတ်ခေါင်းဟိုရွာတကြီးအင်းကြီးတထောင်မှာတရွာလုံးရဲ့ကောင်းကျိုးကိုသေဖို့တယ်ဆိုတဲ့ရွာတကြီး မိမလေးယောက်ရှိတကူဒါလေးတွေ့အဲ့ဒါတော့အဟောဖို့ကောင်းတယ်နော်နင်ကြီးလာရင်များသလားလို့မေးပြရတယ်မမေးပါဘူးအဲ့လိုဖြစ်တယ်အဲ့ဒါကြောင့်ဒါပရိသတ်ကြတော့လည်းဒီလေးယောက်နဲ့အတူတူပဲတဲ့မခွဲနိုင်မခွာရဲအဲ့တော့လည်းညာကသတုဇာတကြီးခေါ်လာပြီ သူနပရိသတ်ဒီဝေဝေဆာဆာနဲ့အကြောင်းလေးလွတ်ပြီးတော့ရှင်သေးဂိမ္ပတယမဟာဗျမေဧကောသမ္မတိဂမ္မနိသူမေကောဂိမ္ပတယမဟာဗျမေဧကောသမ္မတိဂမ္မနိမဟာဗျမေ